ပြည်သူတွေချက်တဲ့သမင်းကိုစားကောင်းတော့ဝဲရှိသေးတယ်ဥပကထုတာများတော့လက်နဲ့ကြီးထုတာများတော့ခဏလေးရှောင်ပုံးလိုက်ရတယ်ကဲခုတော့ကျွန်တော်ပြောရချင်မှာတိုင်းသားအားလုံးမပါသေးဘူးเนาะသူကကျွန်တော်ဒီတိုက်ပွဲထဲမှာနေရာတိုင်းမှာကျွန်တော်ကြိုးစားနေရာတိုင်းမှာဘမောတာမကောက်ဘူးဝိုင်းမော်တော့နေရာတိုင်းဖက်ကန်တော့နေရာတိုင်းမှာစစ်ဖြစ်တဲ့နေရာတိုင်းမှာကျွန်တော်တိုင်းသားအားလုံးစုံနေကြိုးစားနေပါတယ်လို့အဲ့ဒါလည်းပြောချင်ပါတယ်ညီကိုရခိုင်နေပြီးရင်ကျွန်တော်တို့ဒီဝန်ပေါင်းမျိုးလေးမှာပါတယ်မလူလရှိဇိုင်ဝအကုန်ပါနော်ဒီစုဟိုကအကုန်နော်စုံပါတယ်ကျွန်တော်ဒီစုံဆိုရင်တော့အားလုံးပြည့်မလားဒီစုံဆိုရင်ကဒီစုံကစားလို့ကောင်းလို့တိုင်းသားအားလုံးပေါင်းမှတီးလို့ရှိရင်အောင်နိုင်တယ်ပြီးရင်ပြောချင်တာကအခုကဟိုဘက်ကကောင်းနေရဆာလိုက်တော့နေလို့မရတော့ဆာလိုက်နည်းနည်းလေးပုံပြီးရင်သူကပြစ်ပြီးအမိုက်ပုံးလေးပြစ်တယ်သူကလည်းနဲ့ကြည့်တယ်ဆာလိုက်မင်းအကုန်ပြစ်တယ်အဲကြောင့်ကျွန်တော်ဒါရိုက်ရတော့ကျွန်တော်ဒီသားကိုရိုက်နေရခုနကလည်းပြတာထုတ်ကိုပြန်ချင်းရောက်နေရိုက်နေသူကကျွန်တော်ဒီကဟိုတိုင်းသားအားလုံးကြိုးစားနေတဲ့အချိန်မှာအားလုံးပဲစိတ်မပြတ်နေနဲ့အားလုံးကျွန်တော်တို့ဒီပြန်ဆိုရဒီအကုန်လုံးနော်အားလုံးစုပေါင်းနဲ့ကျွန်တော်တိုင်းသားမဟာမိတ်ညီကိုတွေအားလုံးပါတယ်အားလုံးကြိုးစားနေချိန်မှာကျွန်တော်တို့ကဆက်လက်ပြီးတော့အားပေးကြပါအားလုံးပြီးတော့ဝမ်းဝေးပြီးတော့ကူညီပေးကြပါလို့နော်အဲ့လိုပုံမျိုးချနေမြတူတော့ကအဲ့ဒီရုံကျုံစကတော့မှာကအဲ့ဒီပုံမျိုးချအဲ့ဒီအမျိုးကိုဆောင်တော့ခုမိုင်းဒီဖူနောင်းရခိုင်မှုတော့မိုင်းအန်တင်ရင်းရှိမှုတော့မိုင်းကိုဖန်နေမျိုးတော့မိုင်းကဒူးနေတော့မိုင်းခုတော့ပြည့်ချိန်ရတိတ်မကောင်းဘူးအဲဒါတို့ကဘာဖြစ်ကျွန်တော်အားလုံးစူးစမ်းနေတယ်နော်အားလုံးဝိုင်းဝန်းပြီးတော့ကိုညီပေးကြပါနော်ကဲညီကိုရအားလုံးဖိုက်ကျေးဇူးပဲအားလုံးပြန်ဆုံးမယ်နော်ဖိုက်